အားလုံးပဲမင်္ဂလာပါ။ Pencil Allergy Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်။ခဲပြီးအခြေခံသင်ခန်းစာလေးတွေကိုတင်သွားပေးမှာဖြစ်လို့ Channel လေးကို Subscribe လုပ်ရသေးလို့ဆိုရင်လုပ်ပေးထားခဲ့ပြီးပြောချင်ပါတယ်။ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့အခြေခံမြင်တွေအကြောင်းကိုပြောပြပြီးသားဖြစ်တော့ဒီသင်ခန်းမှာဆိုရင်ဒီအခြေခံမြင်တွေကိုပဲပြန်ပြီးတော့ဘယ်လိုပေါ့နော်ဘယ်လိုပြန်ဆွဲမယ်ဆိုတာကိုပြောပြပြီးသားဖြစ်ပါတယ်။ဒီတစ်ခါမှာတော့ကျွန်တော်အရင်သင်ခန်းစာတွေမှာတော့ပြောခဲ့တော့ရဲ့နော်ခဲရန်ကိုင်မလက်အနေထားပေါ့နော်ခဲရန်ကလည်းအရင်သင်ခန်းစာမှာဒီလိုလက်သုံးလုံးလက်သုံးစစ်ပေါ့လက်သုံးစစ်ကနေကိုင်မယ်လို့ပြောခဲ့ပေမဲ့ဒီတစ်ခါမှာဆိုရင်တော့ခဲရန်ကိုအလဲရနေပြီးတော့ကိုင်ပါတယ်အလဲရနေကိုင်ပြီးတော့မှဆွဲမှာပေါ့ဘာကြောင့်လဲဆိုတော့သူကမြင်းချောင်းရှည်တွေဆောင်းမှာဖြစ်တဲ့အတွက်လက်ကိုငြိမ်အောင်ပေါ့နော်အလဲရနေကိုင်ဆွဲရမှာဖြစ်ပါတယ်ခုသင်ခန်းစာမှာရှိတဲ့ခြေကမြင်းတွေကိုပိုင်နေမှာနောက်လာမဲ့သင်ခန်းစာရှိပဲအဲ landscape တွေနော် landscape တွေနဲ့ပတ်သက်ပြီးတော့ဆွဲနိုင်မှာဖြစ်ပါတယ်โอเคป่ะปฐมอุสินเนี่ยเราတို့ဒီ A4 စာရွက်ကို4ဘိုင်းပိုင်းလိုက်ပါမယ်ဒါပြီးရင်တော့ကျွန်တော်တို့အရင်သင်ခန်းစာမှာဆွဲခဲ့သလိုမြင်းနေဆွဲမယ်ပေါ့နော်မြင်းနေဆွဲမယ်ဆိုဘယ်လိုဆွဲမလဲဆိုတော့ပေါ့နော်ဒီခဲတံကိုအလယ်လောက်ကနေကင်ပြီးတော့ဆွဲမယ်ဒါမှမြင်းချောင်းကကောင်းကောင်းမွန်မွန်နဲ့ဆွဲလာမှာဖြစ်ပါတယ်တက်ကိုဖြည်းဖြည်းထားပြီးတော့ဒီလိုတက်တက်မထင်းနေနေအောင်ဆွဲရမှာဖြစ်ပါတယ ကျေလို့ကိုကတက်ခါတည်းမဆွဲနိုင်ဘူးဆိုတော့နှစ်ခါဆွဲပြီးတော့ပထမဥဆုံးဒီလိုတနေရာဆွဲမယ်ပြီးရင်ရပ်ပြီးတော့ဒီဆုံးတဲ့နေရာမှာပြန်စားပြီးတော့ဒီလိုပဲတစ်ခါပြန်ပြီးဆွဲမယ်ဒီလိုဆွဲတဲ့အခါမှာကျွန်တော်တို့လက်ကိုအရင်ကြီးလက်မဖိအောင်အရင်ကြီးလက်မဖော့ရအောင်ပေါ့နော်ပုံမှန်လေးပဲထားပြီးဆွဲသွားမယ်တကယ်လို့အရင်ကြီးဖိပြီးဆွဲမယ်ဆိုရင်ခုလိုပေါ့နော်အရင်ကြီးဖိပြီးဆွဲမယ်ဆိုရင်မြင်းသားကဒီလိုထူသွားမှဖြစ်တဲ့အတွက်မညီတော့ဘူးပေါ့နော်ဒါကြောင့်မို့လို့လက်ကိုအရင်ကြီးပြပြီးလည်းမဆွဲရအောင်အရင်ကြီးဖော်ပြီးလည်းမဆွဲပဲနဲ့ပုံမှန်ပဲဆွဲသွားမယ်နော်လဲဥဆွဲမယ်ဆိုရင်တော့တစ်ဖြောင်းနဲ့တစ်ခါတည်းဆွဲသွားဖို့အကြံပြုချင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ lesson 2မှာတော့အာ line p4 တွေဆွဲတော့ပါတော့ကျွန်တော်တို့၃လက်မှမြင်ဆွဲခဲ့ပြီးဆိုတော့ဒီမှာလည်းဆွဲနိုင်မယ်လို့ယူဆပါတယ်။ဒါကြောင့်မို့လို့တစ်ခါတည်းဆွဲသွားဖို့တိုက်တွန်းချင်ပါတယ်။ပြောပဲပါနော်မြင်းလေးကိုအဆုံးထိရအောင်ဆွဲသွားမယ်နော်အဲမြင်းလေးပြီးရင်တော့ကျွန်တော်တို့မြင်းမက်ပါနော်မြင်းမက်ကိုဆွဲမယ်မြင်းမက်ကိုဆွဲမယ်ဆိုရင်တော့ဂျာဂျာရှည်နေနဲ့ရှည်သွားပြီးတော့နှစ်ခါဆွဲဖက်ပြီးဆွဲမယ်ပထမဦးဆုံးလက်ကိုဒီကနေစပြီးတော့အလယ်လောက်ထိဆွဲမယ်ဆက်ပြီးရင်နောက်တစ်နေရာနေဆုံးတဲ့နေရာနေပြန်စပြီးတော့ဒီနာနေစပြီးတော့ပြန်ဆွဲမယ်ကျွန်တော်ဂယူဆိုင်ပြီးဆွဲမယ်နော်မြင်းမကားနေနေရှိတဲ့တော့ဂယူဆိုင်ပြီးဆွဲမယ်ဒါ ਉਹ လေဒီဆုံးနဲ့အကွက်ပြေးအောင်ဒီဆွဲသွားမယ်နော်တကယ်လို့တစ်မျက်နှာနဲ့ကိုယ်လက်ကနေအောင်ဆွဲနိုင်ပြီဆိုတော့တဲ့လက်မျက်နှာသုံးမျက်နှာပေါ်လာလို့ပြေးချင်နိုင်ပါတယ်ဒါပြင်တော့မြင်းသားပါเนาะမြင်းသားကိုဆွဲမယ်ဆိုရင်ဒီတောက်မှာဆိုရင်တော့ပြဿနာမရှိသေးဘူးပေါ့เนาะဒီတိုင်းပုံမှန်တိုင်းပဲဆွဲသွားလို့ရတယ်။ဘယ်မှာပြဿနာရှိလဲဆိုတော့ကျွန်တော်တို့အလဲမှာပေါ့เนาะအလဲမှာဆွဲမယ်ဆိုရင်ရှည်တဲ့အတွက်ကြောင့်ဒီလိုနှစ်ခါဖြတ်ပြီးတော့ဆွဲသွားမယ်။ပထမဦးဆုံးဒီဘက်ကနေစပြီးတော့ဆွဲသွားမယ်။
ဒီဆွဲတဲ့အခါမှာဆိုရင်ကျွန်တော်တို့လက်ကရောက်နိုင်တဲ့ပမာဏတိပေါ့နော်လက်ကရောက်နိုင်တဲ့ပမာဏတိပဲဆွဲသွားမယ်။ဒါကြောင့်လည်းဆိုတော့ဟိုတက်ဆက်သေးပေါ့နော်လက်ကိုနေရာမရှိဘဲနဲ့ဆွဲနိုင်တယ်ဆိုပြီးတော့ဆွဲသွားမယ်ဆိုရင်လက်ကကွေးသွားမှာဖြစ်ပါလေ။မြင်းကကွေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လက်ရောက်နိုင်တဲ့နေရာရောက်ပြီဆိုရင်ရက်ပြီးတော့နောက်တဲ့တစ်ဖြတ်ဆွဲမှအဆင်ပြေမှာဖြစ်ပါတယ်။ခုလိုမြင်းကကွေးသွားမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ပါပြီဒီလိုပဲမင်းသားကိုလည်းဆွဲသွားမယ်ပေါ့နော်မင်းသားကိုလည်းဆွဲသွားမယ်ဒါပြီးရင်တော့မင်းကိုမင်းသားကိုဆွဲပြီးရင်တော့မင်းကိုဆွဲမယ်နော你可以说说你比较的定义在里面说说说说你可以说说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 ဒါပြီးတော့မြင်းသောမြင်းသောဆွဲမယ်ဆိုရင်တော့ဒီသေးတော့တော့ကြိုးပမ်းတာမရှိပါတော့ဒါပေမဲ့အခုလိုကြီးကြီးဆွဲမယ်ဆိုရင်တော့ဒီအဆုံးသက်ပေါ့နော်အဆုံးသက်ပါဆိုရင်ဒီလိုဆွဲလာမယ်ဆွဲလာပြီးအခါမှာသူ့လိုလက်ကိုအပြောင်းနဲ့ညင်ပြီးအောင်ဆွဲချသွားလိုက်မယ်ဒီလိုဆွဲတော့ပဲတော့မြင်းသောကိုဆွဲသွားမယ်မြင်းသောကိုဆွဲပြီးမြင်းခွက်ရှိကိုလည်းဆွဲလိုက်ရမယ်ဒီလိုပဲဆွဲသွားမယ်ပေါ့နော်အပြင်မှာ cube အမြင် cube မျိုးကိုတော့ဒီ center အနေစပြီးတော့ဆွဲသွားမယ် cube မျိုး center စပြီးဆွဲသွားပြီးမယ်ကျွန်တော်ကတော့အမြင်နဲ့ဆွဲသွားပြီးမယ်နော်ဖြည်းဖြည်းချင်းလေ့ကျင့်ပေးသွားပါအပြင်တော့မြင်းခွေးပေါ့နော်မြင်းခွေးရင်တင်ရသားမအောင်ကဖြောခဲ့ပူပါလေမြင်းခွေးဒီတင်ရသားမပါပါပေါ့နော်မြင်းခွေးဆွဲမယ်ဆိုရင် cube ဘဲ white နဲ့ညာ white ပေါ့နော် cube ဘဲ white ညာ white ကိုဆွဲသွားပေးမယ်ဟိုဘက်ဒီတော့ဒါဆိုရင်တော့မြင်းခွေးဆွဲတာရသားပါဖြစ်ပါလေဒီတင်ရတာလေးရတယ်လောက်ပါပဲအဲဒီလေးတင်ရတာပြောချင်တာတော့အဓိကချက်ကတော့ဘောနော်ကျွန်တော်တို့ခဲရံကိုကလေးတော့ကနေတိုင်ဖို့ရယ်ပြီးတော့ခဲသားကိုအရင်ကြီးမဖြစ်ဖို့နဲ့အရင်ကြီးမခေါ်ဖို့နော်ပုံမှန်ဟိတာပြီးဆွဲသားဖို့ရယ်ဒီမြင်းတွေကိုပိုင်းအောင်လေ့ကျင့်ဖို့ရယ်ဒါမှနောက်လာမယ့်တင်ရတာမှာဆွဲမယ် landscape ဒီမှာပေါင်းမုံဆွဲနိုင်တော့မှဖြစ်ပါတယ်ပြီးတော့ကျွန်တော်လေ့ကျင့်ထားတဲ့ပုံတွေကိုလည်းဒီဗီဒီယိုလေးရဲ့အောက်မှာ comment မှာမန်းခဲ့ပေးလို့ရပါတယ်ကျွန်တော်ဆက်သွားပြီးပါမယ်အလုံးပဲကြည့်ကြည့်တင်ပါတယ်။နောက်လာမယ့် channel မှာတော့ကျွန်တော် landscape ပုံမြင်းတွေကိုတုံးပြီး landscape ပုံတစ်ခုဆွဲပြပေးသွားမှာဖြစ်ပါတယ်။ channel လေးကို subscribe လုပ်ရသေးလို့ဆိုရင်လုပ်သားပေးပါ။ပြီးတော့ comment လေးကိုနေသားပေးရဒါမှ video သေးတဲ့ပုံတင်နိုင်တက်လာမှာဖြစ်ပါတယ်။အလုံးပဲကြည့်ကြည့်တင်ပါတယ်။ကောင်းဆုံးနေလေးဖြစ်ပါစေ။